ရောင်းတဲ့ပိုင်ရှင်ကတော့လွယ်လင့်တကူအယောင်းအပ်တယ်နော်2ပတ်အတွင်း3ပတ်အတွင်း1500ရအောင်ရောင်းပေးအခုတစ်ပတ်အတွင်းမှာအခုလိုမျိုးတွေပြောင်းလဲခါကြတော့ကျမတို့ပေါ့နော်ဝယ်သူတွေကိုမျက်နှာပြက်ကဒါမျိုးကိုကိုချင်းမဆာနိုင်ဘူးဆိုတဲ့ဟာကိုသဘောပေါက်တယ်ဒီပိုင်ဆိုင်မှုဆိုလို့ရှိရင်ကျမတို့ရုံမှာ2024ပေါ့နော်10လပိုင်း3ရက်နေ့ရာဒီပါကနေပြီးတော့ဝယ်ထားတာဝယ်ပြီးတဲ့အခါကျမှဒီပိုင်ဆိုင်မှုတွေကျမတို့ရုံကမှာဒါအပ်ထားတဲ့ပစ္စည်းပေါ့နော်အခုကြံခဲ့တဲ့လ9လပိုင်းဝန်းကျင်20ရက်နေ့ဝန်းကျင်မှာဒါလေးဒီဘယ်လောက်လောက်လေးရမလဲအယောင်းလေးပြန်ပြီးတော့အပ်ချင်တဲ့ဆိုတဲ့အခါကျတော့ဒီနေ့ရဲ့နေရာလေးကိုဧည့်သည်ပြပေးတယ်ပိုင်ရှင်ကတော့လိုချင်တာတော့1500ဝန်းကျင်ကျမတို့ဒီချက်ချင်းလက်ငင်းတစ်ထိုင်နဲ့ဆိုရင်3300 1400တပတ်ချလဲအဲ့လိုမျိုးမဟုတ်1500ဆိုလို့ရှိရင်တော့ကျမတို့ဧည့်သည်ပြပေးပါမယ်ဆိုပြီးတော့ဧည့်သည်ပြပေးပြီဒါဆိုဧည့်သည်ပြတာအခု4ဘွဲ့ရှိပြီပေါ့နော်4ဘွဲ့မြောက်ဧည့်သည်ဒီအခုဒီနေ့ဈေးပေးပြီးတော့ကြိုက်တာမိဒါဆရန်ငွေချမယ်အဲ့လိုမျိုးမဟုတ်ဘူးဆိုလို့ရှိရင်ငွေဘယ်လိုပေးမှန်းလေးပေးရမလဲဆိုပြီးတော့ရောင်းသူနဲ့လည်းညှိခိုင်းတယ်ရောင်းသူကကြတော့ဒါပြည်ပနိုင်ငံခြားဆိုတဲ့အခါကျတော့ကျမတို့ဒါ online ကနေပဲစကားပြောရတဲ့အနေအထားလေးတွေရှိတယ်1500တော့ပြောတာမှန်တယ်ဒါပေမဲ့သူ1500ကျမတို့ပြောရတဲ့အခါကျတော့ကျမတို့ဒီသူ့ကိုမေးတယ်အယောင်းမအပ်ခင်တည်းကချက်ချင်းလက်ငင်းရောင်းပါလားကျမတို့ဒီ1300 1400တပတ်ချလဲပေးရအဲ့လိုမျိုးမှမဟုတ်ဘူးစောင့်ပြီးရောင်းမယ်ဆိုလို့ရှိရင်တော့အချိန်မလောက်ရလဲဆိုတဲ့အခါကျတော့ပထမတော့သူက1500တပတ်လောက်ပဲရောင်းတယ်ပြီးတဲ့အခါကျမှကျမတို့ကသူကပြန်ပြီးတော့ပြောတယ်ပေါ့နော်2ပတ်မျိုး3ပတ်မျိုးအချိန်ရတယ်အဲ့တော့ဒီ2ပတ်3ပတ်အတွင်းမှာထည့်ပြီးတော့ရောင်းပေးပါရအောင်ကျမတို့89ဘက်ကလည်း okay စိတ်ချဒီ2ပတ်3ပတ်အတွင်းမှာကျမတို့မဖြစ်တဲ့နည်းနဲ့ကျမတို့ဝင်အောင်ရောင်းပေးပါမယ်ဆိုပြီးတော့ဝင်သမျှအဲ့တော့ကျမတို့ပြပေးပေးရအခုရက်ပိုင်းကြတဲ့ခါကျတော့မိုးကတောက်လျှောက်ရွာတယ်ကျမတို့လေကွင်းနေနော်ပြောရမယ်ဆိုဒီ146 145 150အကုန်လုံးကရေပြည့်နေတယ်ရေပြည့်နေတဲ့ခြားတွေကတချို့ဧည့်သည်တွေကကျတော့မြေပြင်အရောက်ကိုဆင်းကြည့်ကျင်ကြတယ်အဲ့တော့မြေပြင်ထိကိုပြပေးပေးရပေါ့နော်အခုဒီနေ့လိုမျိုးဧည့်သည်ဆိုလို့ရှိရင်နော်မြေပြင်လည်းကြည့်ပြီးသွားပြီငွေမောက်လည်းနိုင်နေသွားပြီသူဒီဒါလေးကို1400လောက်ဈေးစစ်ပေးပါဆိုတော့ကိုကျမတို့ဘက်ကဒါ1400စစ်ပေးတယ်1400မရအောင်ဆိုလို့ရှိရင်လည်း1500လူချင်တာလားကျမတို့ဒီဒါပေါ့နော်ဝယ်သူနဲ့ရောင်းသူရဲ့ကြားထဲမှာညှိနှိုင်းပေးတဲ့အနေထားအခုကဘယ်လိုဖြစ်လဲဆိုတဲ့အခါကျတော့1500လားအကိုဒါလေးကတော့ဝယ်သူက1400ကြိုက်နေတယ်ရောင်းပေးမလားအဆင်ပြေမလားရောင်းပေးပါနော်ကျမတို့ဒါလေးကိုရောင်းဝယ်လေးဖြစ်ချင်လို့ကပြောတယ်မဟုတ်ဘူးဒါလေးကဒါ1500လူချင်တာလားအဲ့ဒါဆိုရင်လည်းကျမတို့ဒါညှိပေးပါမယ်ဆိုတော့မဟုတ်ဘူးမဟုတ်ဘဲနဲ့ तू ကဘာလဲဆိုတဲ့အခါကျတော့မယောင်းတော့ဘူးအယောင်းပိတ်တယ်ပိုင်ဆိုင်မှုဒီနေ့လာယူလိုက်မယ်အဲ့လိုပုံစံမျိုးလေးတွေပြောတာပေါ့ဒီစကားလေးသုံးခုကလွယ်လိုက်တယ်မယောင်းတော့ဘူးအယောင်းပိတ်တယ်ပိုင်ဆိုင်မှုဒီနေ့လာယူမယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးလေးပြောပြီးတော့အခုဒီပိုင်ဆိုင်မှုအပ်ထားတဲ့ပိုင်ဆိုင်မှုဒီနေ့လာယူမှာဆိုတဲ့ဟာမှန်တယ်ဒါကသူရောင်းချင်ရောင်းမရောင်းချင်နေပိုင်ရှင်တွေရဲ့စိတ်ဆန္ဒဘသူပိုင်ဆိုင်မှုမှာပေါ့နော်ကျမတို့ဒါအပ်ထားတယ်ဆိုလို့ရှိရင်နော်သိမ်းခိုင်းတယ်ဆိုလို့ရှိရင်တော့တာဝန်ယူပြီးတော့သိမ်းဆဲပေးထားတယ်ဒါကမရောင်းပြတော့ဘူးမအပ်ထားတော့ဆိုလို့ရှိရင်လေတော့တဲ့အတိုင်းကိုကျမတို့ကဒါပြန်ပြီးတော့ပေးပေးလိုက်မှာဒါပေမဲ့ဒီကြားထဲမှာဒီရောင်းမယ်ဆိုပြီးတော့အယောင်းဝယ်အပ်တယ်အဲ့ထဲမှာကျမတို့ကဒါဧည့်သည်ပြတာ၄ဘွဲ့ရှိတော့အခု၄ဘွဲ့မြောက်ပေါ့နော်ရောင်းသူကနေပြီးတော့ဖုန်းလေးနဲ့ပြောပြီးတော့အယောင်းအပ်တယ်ဆိုတာမှန်တယ်ကျမတို့ဝန်ထမ်းတွေကျမတို့ယုံရပေါ့နော်အမြဲတမ်းဒီဟာကြီးကိုနေပူပဲဖြစ်ဖြစ်မိုးရွာပဲဖြစ်ဖြစ်အမြဲတမ်းဒါစူးစမ်းပန်းစားနဲ့ပြပေးတာဒီမျော်လင့်ချက်လေးတွေပေါ့နော်ဒါဆိုလို့ရှိရင်ဘာမှအဆင်မပြေလဲကျွန်မဖုန်း operator ညီမလေးတွေကိုမေးတယ်စကားပြောလိုက်တာမြန်ဘာမှမှားယွင်းမှုရှိလဲဆိုတဲ့အခါကျတော့ဒီရဲ့ဖုန်းကိုပြောဆိုထားတာ Fiber ပေါ့နော်ကျွန်တော်တို့ပြောထားတဲ့ဟာ online ကိုပြန်စစ်ကြည့်တော့လေကလေးတွေမှာမှားယွင်းမှုတစုံတလေတော့ကျွန်မမတွေ့ဘူးဒါကြောင့်မလို့ပြောချင်တာအခုဒီပိုင်ဆိုင်မှုမျိုးဆိုလို့ရှိရင်ဒါပြည်ပကနေဝယ်ထားတာကျွန်တော်တို့ရုံးကမှာအပ်ထားတာဆိုလို့ရှိရင်2နှစ်ကျော်ပြီးဝယ်တုံးချိန်ရဆိုလို့ရှိရင်ဒါ3600အတိနဲ့ဝယ်တာအခုအယောင်းဝယ်ပြန်လုပ်ပေးရသည်ဒါ1500နဲ့ပြန်လုပ်ပေးရ1400ဈေးစစ်တယ်ဆိုတဲ့ဟာကိုမရအောင်မရတဲ့အတွက်ကို1500ပဲဖြစ်မှာလား1500မှာပဲရောင်းမှာလားဆိုတဲ့ဟာကိုကျွန်မမေးတယ်1500လည်းမဟုတ်တော့ဘူးအဲ့တော့နောက်ဆုံးဒီစကားပြောထားတာဒါက9လပိုင်း28ရက်အခုမှဒီနေ့ဆိုလို့ရှိရင်ကျမတို့ဒါ4ရက်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဗီဒီယိုကကျမတို့ကဒါအခု1ရက်လုံပြီးတော့မှတင်တာ4ရက်ဆိုတဲ့အခါကျတော့ဒီရက်အခု6ရက်နဲ့9ရက်ကြားမှာပေါ့နော်ပြောင်းလဲကြတဲ့စိတ်ကလေးတွေကြီးဒီမိုးရင်းလိုမျိုးကာလမှာအများဆုံးကကျမတို့ကဝယ်ရောင်းနေများတယ်ခါရောင်းသမားတွေဆိုလို့ရှိရင်လည်းမကျွမ်းကျင်တဲ့လူတွေဒီမြေပြင်ထိကိုစင်ကြည့်ကြတယ်ပြီးရခါကြလို့ရှိရင်ကျမတို့ဒါပိုင်ဆိုင်မှုကိုအာမခံချက်တွေနဲ့ရောင်းပေးရတာတာဝန်ယူပေးရတာရှိတယ်ရောင်းတဲ့ပိုင်ရှင်ကတော့လွယ်လင့်တကူအယောင်းအပ်တယ်နော်
2 ပတ်အတွင်း3 ပတ်အတွင်း1500ရအောင်ရောင်းပေးအခုတစ်ပတ်အတွင်းမှာအခုလိုမျိုးလေးပြောင်းလဲခါကြတော့ကျမတို့ပေါ့နော်ဝယ်သူတွေကိုမျက်နှာပြက်ကဒါမျိုးကိုချင်းမစာနိုင်ဘူးဆိုတဲ့ဟာကိုသဘောပေါက်တယ်ဒါပေမဲ့ဒီလိုပုံစံမျိုး page တွေမှာ online တွေမှာအများနဲ့ပြောတယ်တကယ်ရောင်းပြမှအယောင်းအပ်ပါမရောင်းပြဘူးဆိုမအပ်ပါနဲ့ကျမတို့အတွက်ပေါ့နော်ဒါထိခိုက်စရာလေးတွေဖြစ်တယ်အခုဖုန်း operator ညီမလေးတွေဆိုလို့ရှိရင်ဒါစူးစမ်းထားတာအမကြီးဒါတော့သိကြတယ်ရောင်းပြမှာတမျိုးဧည့်သည်ပြောတာမှစူးစမ်းပန်းတာအခုဝယ်သူကိုလည်းသူတို့မှရှင်းပြလိုက်ရတာမြေပြင်သွားပြလိုက်ရတာတကယ်အယောင်းဝယ်လည်းဖြစ်ပေါ့ဒီပိုင်ရှင်ဒီအခုလိုမျိုးလေးဖြစ်တာအဲ့တော့နောက်ထပ်ပိုင်ရှင်တွေဒီလိုပုံစံမျိုးမလုပ်ကြဘူးပေါ့နော်ကျမဒီနေရာကနေအနုညွတ်မြစ်တာရက်ခံခြင်းနဲ့ကျမတို့ဒီစတင်ရောင်းချတဲ့ကိုကဈေးနှုန်းမှန်ကန်မှုကိုပေးနိုင်တယ်ပိုင်ဆိုင်မှုခိုင်မာဖို့ဆိုတဲ့ဟာကျမတို့တတ်နိုင်တဲ့လောက်100%ပြည့်ဝအောင်စစ်ပေးပေးရလာပြန်ရောင်းရင်လည်းစိုက်တဲ့အချိန်လာပြန်ရောင်းလို့ရတယ်တစ်ထိုင်နဲ့ငွေလိုချင်တယ်ဆိုရင်ကျမတစ်ထိုင်နဲ့ကာလပေါက်ဈေးကိုဖြတ်ပြီးတော့ပေးတယ်တန်းပါဆင့်တော့ကျမအကျိုးအမြတ်ကိုကျမလျှော့ထားတယ်ပေါ့နော်ဒီလိုပုံစံတစ်ထိုင်နဲ့မှငွေမလိုချင်ဘူးတစ်ပတ်မျိုးနှစ်ပတ်မျိုးတစ်လမျိုးအချိန်ရတယ်ဆိုလို့ရှိရင်စောင့်ပြီးတော့ရောင်းလို့ရတယ်မရဘူးဆိုတဲ့ဟာမရှိဘူးပေါ့နော်ပိုင်ဆိုင်မှုမှန်ကန်နေသူတွေပေါ့နော်ကျမတို့အခုလိုမျိုးအကျိုးစားနေပါလေရဲ့နဲ့ကျမတို့ရောင်းပေးနေပါလေရဲ့နဲ့ပိုင်ရှင်နေပေါ့နော်အခုလိုမျိုးချစ်ချင်းလက်ငင်းပေါ့နော်ပြောင်းလဲမှုတွေညံတဲ့အပေါ်မှာကျမဒါလို့ဒါရှင်းပြပေးပေးတာကျမတို့ပတ်စံရှိတဲ့လူတွေကျမတို့ဝယ်နိုင်ရောင်းနိုင်တဲ့လူတွေကဘာမှမဖြစ်ဘူးတကယ်တော့မရောင်းသမီးရဲ့မရောင်းနဲ့ပေါ့သူမှမလို့မရောင်းတော့တာသူအကြောင်းကြောင့်မရောင်းတော့တာအဲ့လိုပုံစံမျိုးဒါပေမဲ့ကလေးတွေရဲ့စူးစမ်းအားထုတ်မှုကိုပြန်ကြည့်လိုက်တဲ့အခါကျတော့သူတို့ပြောထားတာဆိုထားတာဒီဘက်ဧည့်သည်မှတ်တမ်းပါပေါ့နော်ကျမတို့တပတ်စာပြန်စစ်တာပေါ့နော်မြေကွက်နဲ့ပတ်သက်ပြီးတော့ဘယ်နှဦးကိုပြထားတာဘယ်လောက်ထိအတိုင်းတာထိပေါ့နော်ပြိုးဆိုဆက်ဆံထားတာအဲ့လိုမျိုးအတိုင်းတာလေးတွေရှိတဲ့အခါကျတော့ကလေးတွေအတွက်ပေါ့နော်ခွန်အားရုပ်စေတယ်ပေါ့နော်ရောင်းချသူဒီတကယ်သေးချာမှအယောင်းအပ်ပေးပါမသေးချာဘူးပေါ့နော်တစ်ရက်အတွင်းမသေးချာဘူးတစ်ပတ်အတွင်းမသေးချာဘူးတစ်လအတွင်းမသေးချာဘူးဆိုလို့ချင်းဥပိုင်ဆိုင်မှုကိုတေးသေးချာချာစဉ်းစားပေါ့နော်တကယ်သေးချာမှကိုပြောလိုက်တဲ့စကားကိုအပ်လိုက်တဲ့အလုပ်ပေါ်မှာတာဝန်ယူပြီးတော့တာဝန်ခံနိုင်မှအယောင်းအပ်ပေးကြတာပါဆိုတဲ့ဟာကိုပြောကြချင်ပါတယ်ကျမအခုပြောတဲ့စကားဒီဘယ်သူ့မှထိခိုက်လို့စိတ်မရှိဘူးနစ်နာလို့စိတ်မရှိဘူးလုပ်ငန်းအနှောက်အယှက်ဖြစ်သွားတဲ့ပုံမှာအခုလိုမျိုးဒါဝေညာခြင်းဖြစ်တယ်2024ပေါ့နော်10လပိုင်း3ရက်နေ့ကနေပြီးတော့အယောင်းဝယ်လုပ်ပေးထားတဲ့မြေကွက်လေးပိုင်ဆိုင်မှုစာရွက်စာတမ်းဒီရုံးခန်းမှာပဲအနံထားတာအဲ့အချိန်တုန်းကလည်းမြေပြင်ရောပိုင်ဆိုင်မှုရောဒါဒီကျမတို့ရုံးခန်းမှာအနံထားတယ်ဆိုတဲ့ဟာလေးကျမတို့ဒါတင်ပေးထားဘူးတာလေးရှိတယ်အခုချိန်မှာဆိုလို့ရှိရင်လည်းဒါပိုင်ရှင်အယောင်းအပ်တယ်အယောင်းအပ်တဲ့ပုံမှာမှသူစိတ်အပြောင်းလဲဖြစ်ပြီးတော့ဒါဒီအယောင်းပိတ်တယ်ပိတ်ပြီးတဲ့အခါကျမှဒါပိုင်ဆိုင်မှုတွေနာယူမယ်ဆိုတဲ့ဟာလေးကိုရန်ကုန်တိုင်းဒေသကြီးပေါ့နော်146ရက်ကွယ်မြေကွက်အမှတ်ဒီ953ပေါ့နော်ပေ40ပေ60ပါမစ်မြေအမျိုးအစားလေးဖြစ်တယ်အခုဒီဟာလေးနဲ့ပတ်သက်ပြီးတော့ကျမတို့ရုံးခန်းမှာအနှံထားခြင်းမရှိတော့ဘူးကျမတို့ဒီဒါပေါ့နော်ပိုင်ရှင်ပြောတဲ့အတိုင်းပေါ့နော်ဘသူကိုပြန်ပြီးတော့ပေးပေးပါဆိုတဲ့တော့ကိုကျမတို့ဒါပြန်ပေးလိုက်ပါပြီဆိုတဲ့ဟာကိုလည်းပြောကြားနေတာပါဝယ်ယူသူများအလုံးရောင်းချသူများအလုံးလုပ်ငန်းသူများအားလုံးနေ့စဉ်နေ့တိုင်းအောင်မြင်တိုးတက်ပါစေ